အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကိုညွှန်ဆိုလိုက်ပါတယ်ခုနှစ်လပိုင်းမှာကျွန်တော်တင်ဆက်ပေးချင်တဲ့ဗီဒီယိုလေးကတော့ဆရာလေးမြတ်ကျော်နဲ့ရဲဘော်ရှန်လီပြောထားတဲ့အာဇာနည်နေ့အကြောင်းဖြစ်ပါတယ်နော်အဲ့တော့အာဇာနည်နေ့နဲ့ပတ်သက်ပြီးတော့သူတို့ရဲ့ရင်းနှီးခံစားချက်တွေရဲ့နောက်ပြီးတော့ຫນွေဥတော်လိုင်းရင်းပါလေပေါ့နော်ဒီလိုမျိုးတွေထပ်ပြီးတော့မပေါ်ပေါက်အောင်ပေါ့နော်လက်နဲ့ကန်ပြီးတော့စာလဲဖတ်ရမယ်ဆိုတဲ့အကြောင်းတွေပေါ့နော်အများကြီးသူတို့ sharing လုပ်ထားတဲ့ဗီဒီယိုဖိုင်ကြည့်အောင်ဖြစ်ပါတယ်နော်မကြည့်ခင်မှာခေတ္တကအခုလေးနဲ့တက်လာတဲ့သတင်းနှစ်ပုဒ်ကိုကျွန်တော်တို့တွားပြီးမှအရင်ကြည့်လိုက်အောင်နော်ဒီနေ့2024ခုနှစ်ဇူလိုင်လ19ရက်နေ့မှာကြာရောက်တဲ့89နှစ်မြောက်အာဇာနည်နေ့အခမ်းအနားကိုလူထုကောင်းဆောင်ဒေါက်တာဆန်းစုကြည်တက်ရောက်ခွင့်မရတဲ့အပြင်ဝကြုံဆိုင်ရဲ့သမီးဖြစ်သူအနေနဲ့ပါလွှမ်းသူပန်းခွေချခွင့်မရဘူးလို့သိရပါတယ်။နေပြီးတော့အချင်းတောင်မှာအချင်းဖက်စစ်ကောင်စီရဲ့မတရားဖမ်းဆီးအချင်းချတာကိုခံထားရတဲ့ဒေါက်တာဆန်းစုကြည်ဟာဖခင်ဗိုလ်ချုပ်ဆန်းကြာဆုံးခဲ့ရတဲ့အာဇာနည်နေ့အခမ်းအနားကိုတက်ခွင့်မရတာဟာ၄နှစ်မြောက်ရှိလာပြီဖြစ်ပါတယ်။ဒီကနေ့2024ခုနှစ်ဇူလိုင်လ19ရက်နေ့မှာကြာရောက်တဲ့အာဇာနည်နေ့အခမ်းအနားကိုတော့ဗိုလ်ချုပ်အောင်ဆန်းရဲ့တားအကြီးဖြစ်သူဦးအောင်ဆန်းဦးကသာလွမ်းသူပန်းခွေကိုကိုယ်တိုင်တက်ရောက်ချသွားပြီးဗိုလ်ချုပ်ဆန်းရဲ့သမီးဖြစ်သူလူတကောင်ဆောင်ဒေါအောင်ဆန်းစုကြည်ကတော့လွမ်းသူပန်းခွေချခွင့်မရဘူးလို့သိရပါတယ်ဒီကနေ့ကြာရောက်တဲ့89နှစ်မြောက်အာဇာနည်နေ့အခမ်းအနားကိုလည်းစစ်ကောင်စီဘက်ကဗိုလ်ချုပ်ကြီးတဦးတက်ရောက်ခဲ့ပြီးအရင်နှစ်တွေနီးတူအဆင့်နှိမ်ချကျင်းပပြုလုပ်သွားတယ်လို့လည်းသိရပါတယ်ခင်ဗျာကဲနော်ကိုတားသမီးအရင်ဖြစ်ပြီးတော့နော်ကိုရဲ့ဖခင်ရဲ့ဒီအာဇာနည်နေ့လိုမျိုးနေ့မှာတွားပြီးမှလွမ်းသူပန်းခွေချဖို့တော့မှမရဘူးဆိုတော့တော်တော်လေးကိုအခြေအနေဆိုးတယ်မင်းအောင်လိုင်ရဲ့စစ်တပ်ဖြစ်ပါရင်နော်အဲ့တော့မင်းအောင်လိုင်လုပ်ပုံတွေကအစင်ကုန်မပြေပါဘူးနော်၄နှစ်တောင်ရှိသွားပြီနော်ဖခင်တယောက်အနေနဲ့လည်းကောင်းခေါင်းဆောင်တယောက်အနေနဲ့လည်းကောင်းလွမ်းသူပန်းခွေချကြမှာပေါ့နော်တွေ့ကြမှာပေါ့ဒါပေမဲ့လည်းဒါမျိုးကိုခွင့်မပြုတဲ့မင်းအောင်လိုင်ကတော့ပေါ့နော်တခြားစစ်အာဏာရှင်တွေတောင်ထပ်တော့မှပိုဆိုးတယ်ပေါ့နော်တကယ်မိစ္ဆာစစ်ခေါင်းဆောင်ဖြစ်ပါရင်နော်ဖတ်မှာတော့ရှမ်းပြည်နယ်မြောက်ပိုင်းမိုးကုတ်မြို့နယ်ကအကြံဖက်စစ်ကောင်စီရဲ့ရေကန်တောင်တက်စကန်နဲ့တာဝါတိုင်းတက်စကန်ပါဝင်စစ်တပ်စခန်းတချို့ကို TNLA နဲ့မဟာမိတ်ပူးပေါင်းတပ်တွေကတပ်မှန်သိမ်းပိုက်လိုက်ပြီးလက်နက်ခဲယံတချို့လည်းသိမ်းဆည်းရရှိထားတယ်လို့ TNLA ကနေတရားဝင်ထုတ်ပြန်ထားပါတယ်။လက်ရှိမိုးကုတ်မြို့နယ်မှာ TNLA PDF မဟာမိတ်ပူးပေါင်းတပ်တွေနဲ့အကြံဖက်စစ်ကောင်စီတက်ကြားတိုက်ပွဲတွေဖြစ်ပွားနေရမှာဇော်လလ18ရက်နေ့ဖြစ်တဲ့မနေ့ကဆိုရင်လေးမျက်နှာဖျားမော်နီယာကျောင်းညောင်သုံးမင်းဗရမားဇေဒီအနီးတစ်ဝိုက်တွေမှာလည်းတိုက်ပွဲတွေဖြစ်ပွားခဲ့တယ်ဆိုပါတယ်။လက်ရှိမှာတော့အချမ်းဖက်စစ်ကောင်စီရဲ့မိုးကုတ်မြို့နယ်ကရေကန်တောင်တက်စကန်တာဝါတိုင်းတက်စကန်ဗရမားဇေဒီစကန်ညောင်သုံးမင်းစကန်ပါဝင်ဖောင်တော်ဦးအနီးကတက်စကန်ကိုပါ TNLA PDF မဟာမိတ်ပူးပေါင်းတပ်တွေကသိမ်းပိုက်ရရှိထားပြီးလက်နက်ခဲယံတချို့ကိုလည်းသိမ်းဆည်းရရှိထားတယ်လို့ TNLA ကနေတရားဝင်ထုတ်ပြန်ထားပါတယ်။ဒါ့အပြင်တစ်ဖက်ကကြောင်မဲမြို့နယ်မှာလည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးအချမ်းဖက်စစ်ကောင်စီဘက်ကတော့သူတို့ရဲ့တက်စကန်တွေမကြအောင်လေကြောင်းတိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေနဲ့အသေးအတန်ခုခံနေရတယ်လို့လည်းသိရပါတယ်ခင်ဗျာ။ဟုတ်ကဲ့နောက်ထပ်ပါနော်ဒီအာဇာနည်နေ့အကြောင်းပြောထားတဲ့ဒီဆရာလေးမျိုးကျွန်တော်ရဲ့ဘော်ရှန်လေးပြီးတော့ကျွန်တော်တွားကြည့်လာနော်။ကျွန်တော်ဘန်ဒူရန်ဂုံဒရာပေါ်မှာကျွန်တော်ချီတက်ရင်ကျွန်တော်ဘေးကဘက်ကသာရဲဘော်တရားဝတ်ထားတဲ့အိမ်လေးပေါ့။အမှတ်ရမယ်။အာဇာနည်မျိုးတင်ရုံမရှိဆိုတဲ့အိမ်နဲ့ကျောင်းသားဘက်ကသာအလံတော်ကိုရှင်ဝယ်ပတ်ပြီးတော့ဘန်ဒူရန်ဂုံဒရာရဲ့ထိတ်ဆုံးမှာကျွန်တော်ဘေးနာကြည့်တယ်ဖတ်စစ်တက်ကလှမ်းပစ်တာနှစ်ဖူးကနောက်ဟောင်းလောင်းပေါက်ခဲ့တယ်အဖြစ်ပြက်အဲ့ဒီမှာမှတင်းတင်းရှောင်းရှောင်းဖြစ်အခုချိန်ထိဖြစ်နေတာကလွန်ခဲ့တဲ့2009ရလောက်အာဇာနည်မျိုးတေယိုမရှိဆိုတဲ့ရင်ဘတ်ကစပါဖြစ်ပါတယ်ဒါကြောင့်တိုင်းပြည်မှာကိစ္စဆက်ဆံမှာစုံလို့ပေးဆောင်ဝင်အာဇာနည်ကိုပေါက်ခဲ့တိုင်းပြည်လူလက်ရေးအတွက်အာဇာနည်ကိုနိုင်ငံရေးကျင်းသားတွေကိုမတရားဖမ်းဆီးပြီးကိုကိုကျွန်းကိုပို့တဲ့အတွက်ကိုကိုကျွန်းကကိုကိုကျွန်းကိုနိုင်ငံရေးအကျဉ်းသားတွေပို့တဲ့ကျွန်းမဖြစ်ရေးအတွက်အစံအကံတပိတ်ပေါက်ဆန္ဒပြခဲ့တယ်ကိုကိုကျွန်းပြန်အာဇာနည်ကြီးများတို့တို့94 95အလုတ်သမားအရေးခင်မှာစွန့်လုပ်ခဲ့အလုတ်သမားအာဇာနည်ဥဒတ်အရေးခင်မှာပိတ်ဆက်ခဲ့တဲ့ကျောင်းသားအာဇာနည်တပံအဲ့ဒီအခြေအနေကိုနည်းနည်းတွားရင်အတွင်းဝင်ယုံကြည်ကိုဝိုင်းထားခဲ့ပူးတဲ့ဘုံအောင်ကျော်မြင့်ခွာတစ်ချက်ပေါက်ရင်မိဟုံဟုံတောက်စီရမယ်ဆိုတဲ့အာဇာနည်မကွေးမြို့ထောင်ယုတ်ထောင်ယုတ်ထောင်ဗါးထောင်နေရန်ပေါ်ကပြစ်ကြော်တယ်အများကြီးပါနော်ဒါရင်းကိုကျွန်တော်တို့ကတမိုင်းမှာစွန့်လို့ပေးဆက်ဝင့်လူတွေအဖြစ်ကျွန်တော်တို့ကအင်မတန်အားကျဂုဏ်ယူပြီးတော့ကျွန်တော်တို့ရဲ့စံနမူနာထားရအဖြစ်သတ်မှတ်ခဲ့ပါအာဇာနည်တွေပါနော်ဘယ်ဥတော်လန်ရေးပါကျွန်တော်တို့ညီငယ်ချင်းပေါ်လေကျွန်တော်တို့ရဲ့နောင်တော်မျိုးဆက်တွေအတီးတီးသောမျိုးဆက်အတီးတီးဟာစွန့်စွန်စားပြီးအသက်စွန့်သွားတဲ့အာဇာနည်တွေအများပြားရှိနေပါတယ်ဒီအာဇာနည်တွေအတွက်အချိန်တိုင်းတိုင်းပြည်အောင်ပွဲရခဲ့ရင်
အောင်ဝဲရပြီးရင်မေဦးတော်လိုင်းအာဇာနည်ဗိမာန်တော်ဖြစ်တည်ဆောက်ပြီးတော့ကျွန်တော်တို့ဖက်စစ်တပ်ကိုခြေမုံရေးတိုက်ပွဲမှာအသက်ဆွန့်လို့စွန့်စားခဲ့တယ်ဟုတ်တယ်ဆိုတော့ကြာဆုံးခဲ့တယ်ကျွန်တော်တို့တော်လိုင်းရေရဲဘော်တောင်းလို့မမေ့မလျော်ပဲဂုံပြုတ်ကြရမှာဖြစ်တယ်ဆိုတဲ့အကြောင်းကျွန်တော်အထူးပြောကြလို့ပါစီဘွေးတိုက်ဝဲရဲ့အပြင်ကိုပေါ့။ဒေါက်ကီဒီကိုဖမ်းတဲ့တရင်ဟာနိုင်ငံသားငွေနဲ့ပတ်သက်ပြီးတော့ပြင်းထန်တဲ့လှုပ်ခတ်မှုတွေရှိလာမှာ။ရခိုင်မောင်းတော်မြို့ကိုမကြခင်ရတော့မယ်ဆိုတဲ့တရင်တွေထွက်ပေါ်နေတယ်။စင်ကူးမန္တလေးပင်မဝေးတော့တဲ့ခကြီးမရယာပသိမ်ကြီးတိမ်မဝေးတော့တဲ့ခကြီးနဲ့လာချောပြင်ဦးနေမန္တလေးတပြိုင်တည်းတိမ်ပြီးအောင်နံတော်ကိုလွှင့်ပြီးပြည်တော်ဝင်မဲ့နေ့ကိုအစဉ်သစ်ပစောကောင်ကြိုက်ပြီးဒါသွေးအမွေရင်စောင့်နေကြတာရဲဘော်ဒီနေ့ညတော့ဒီလောက်ပါပဲအားကဲဒါကတော့ဆရာလေးမျိုးကြော်ရင်ဗီဒီယိုဖိုင်ဖြစ်ပါရင်နော်ကျွန်တော်နောက်ထပ်ရဲဘော်ရှန်လေးကဒီအာဇာနည်နဲ့ပတ်သက်ပြီးတော့သူပြောထားတဲ့အမရဆရာလေးတစ်ချက်နောက်တော့ကြည့်လောက်နော်ဆောရဗျခွေဝဲစားတကောင်ကတနက်ကင်ပြီးတော့ကျွန်တော်တို့နိုင်ငံရဲ့သမိုင်းကိုရိုင်းအောင်လုပ်နေတာကိုကျွန်တော်တို့သမိုင်းမှာမတန်းဆိုးကြီးမကြံ့အောင်ညှို့ချဟေ့လို့ကျွန်တော်ပြောတာလကားပြောတာဟုတ်ဘူးဆိုတော့ဒီ Federal Democracy စာမွေးပွဲပြည်စုဖို့ကြံနေသေးတယ်လက်နက်ကင်သားသောဖွဲ့စည်းအားလုံးစောင်းပွဲအပြန်ဖြေပါကျွန်တော်တို့ပြည်သူကအဲ့ဒီစောင်းပွဲကိုအမှတ်ပေးမှာပါအဲ့ဒီစောင်းပွဲရဲ့အောင်ရှုံးအောင်စည်းရင်းကိုလည်းကျွန်တော်တို့ပြည်သူပဲထုတ်ပေးမှာလက်နက်ကင်ပြီးတော့ကျွန်တော်တို့ပြည်သူအရှိမဒူးထောက်ပြီးတော့ကျွန်တော်တို့ပြည်သူကိုလက်အုပ်ချီရမယ်လို့ကျွန်တော်တို့ပြောခဲ့ပြီးသားအဲ့ဒီအခြေအနေဖြစ်အောင်လည်းပဲကျွန်တော်တို့ကအာဏာရှင်မှန်မြကိုဒီနိုင်ငံမှာအောင်ထုတ်သွားတဲ့ပွဲဟုတ်ပြီဒီကြောင်းလေးကိုကျွန်တော်စီကပလုံးပြောနေတယ်ဆိုတာကမနှက်ပြန်ကျွန်တော်တို့အာဇာနည်နေ89ချိန်မြောက်တော့ခန္ဓာကြီးအရင်ချိန်ခန္ဓာတွေမှာဆိုကျွန်တော်တို့အော်အော်တန်ကြီးကြားရတယ်ကျွန်တော်တို့ကောင်းဟွန်သီးတန်တွေကြားရတယ်ပြီးဝန်းချင်းအဲ့ဒီအချိန်ကြပြီဆိုတော့ねကျွန်တော်တို့မြန်မာနိုင်ငံတွမ်းတော့မှာရှိတဲ့ပြည်သူလူထုအကုန်လုံးကလေးပြူတာတွေအမတ်ရစရာတွေဝမ်းနေစရာတွေချီခွဲစရာတွေနဲ့ပြည့်နေနေတဲ့နေ့မှန်ပါတယ်ဒီလိုနေမျိုးကိုကျွန်တော်တို့ရပောင်းများစွာဖြတ်တန်းခဲ့တာဟုတ်ပြီဒီကနေ့မှာတော့ကျွန်တော်တို့ဂုဏ်ယူရတဲ့နေ့ဖြစ်ပါလိမ့်မနှက်ပြန်အာဇာနည်နေ့ရပါကြောင့်လေအဲ့ဒီလိုအာဇာနည်မျိုးကျွန်တော်တို့တနိုင်ငံလုံးမှာပေါက်ဖွားနေပြီလို့ဗျာဟုတ်တယ်ဟိုတော့ဆန်းလို့လူမျိုးအခုလက်ရှိတင်တန်တောင်းနဲ့ချီပြီးတော့ကျွန်တော်တို့မြန်မာနိုင်ငံတနိုင်ငံလုံးမှာရှိနေတာဘလောက်ဂုဏ်ယူစရာကောင်းလဲအမွေပြီးတော့ဒီလိုမျိုးကောင်းမွန်တဲ့ဒီလိုမျိုးဆက်တွေရှိနေတဲ့နိုင်ငံဒါကြောင့်ကျွန်တော်တို့ဒီနိုင်ငံကဖက်ဆစ်နဲ့ကလွတ်ပြီးဟဲ့ဆိုတာနဲ့ကျွန်တော်တို့ Federal နဲ့ Democracy တိဆောက်ပြီးပြီဆိုတာနဲ့ကျွန်တော်တို့နိုင်ငံအရှိတောင်အာရှရဲ့ထိတ်ဆုံးကိုရောက်စေရပြီးဝိုင်းကဘာနဲ့ရင်မောင်းတန်းနိုင်ရကျွန်တော်ပြောတဲ့စကားကိုမှတ်ပေးထားပါကျွန်တော်အမိပါကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်စနစ်ကောင်းဝင်တော့เนาะမဲ့နေတဲ့သူကြောက်အောင်ပါဟုတ်တယ်ဥစ္စာမဲ့နေတဲ့သူကြောက်အောင်ပါကျွန်တော်တို့အားလုံးကအရေးချင်းကိုစီရှိတယ်ခေပညာတတ်လူငယ်တွေနဲ့ဖွဲ့စည်းထားတာအနေဆုံးဥပမာတစ်ခုပြောမယ်ဗျာနှစ်ပေါင်း40တိောက်ထားတဲ့အဖွဲ့တွေကျွန်တော်မပြောဘူးเนาะနှစ်ပေါင်း80ဖွဲ့ထားတဲ့အဖွဲ့တွေကျွန်တော်မပြောဘူး MDY PDF မန္တလေးပြည်သူ့ကော်မတီတပ်ဖွဲ့ကိုပဲကြည်ပါကျွန်တော်ပြောဆိုတော့ဒီလိုမျိုးလူငယ်ပညာတတ်တွေနဲ့ဖွဲ့စည်းထားတဲ့တပ်ဖွဲ့ဗျာပင်းစာတခိုးတောင်းစာမရင်းကောဟုတ်တယ်ဘာမှမဆိုင်ဘာမှဆိုင်လားတကောင်လိုမျိုးမြင်းလည်းမဟုတ်မီးလည်းမဟုတ်မြင်းနဲ့မီးနဲ့မြင်းနဲ့မီးနဲ့ဆက်ပြီးတော့မျိုးမစစ်ပေါက်ဖွားလာတဲ့လားလိုမျိုးပြူတွေလည်းမဟုတ်ဘူးကျွန်တော်တို့ကဒါကြောင့်မနှက်ဖြန်ရဲ့အာဇာနည်နေ့ကျွန်တော်ရဲ့ဘီဘတ်ပြည်ရဲ့မျက်နှာရှင်ချင်းတို့ကဆိုရင်ဝန်ွေးမှုတွေဆွေးနွေးမှုတွေငါတို့ရဲ့ခေါင်းဆောင်ကြီးတတိယမှုတွေဒါတွေနဲ့ဘယ်လိုပြောမလဲချေကွဲမှုတွေပြည့်နေနေတဲ့အချိန်မှာကျွန်တော်ရဲ့မိဘတွေအပြုံးပန်းတွေပတ်စင်ပြီးကြတယ်အဲ့ဒါကဒီလိုမျိုးအာဇာနည်တွေကျွန်တော်တို့နိုင်ငံတော်လုံးမှာရှိနေပြီဆိုတဲ့အကြောင်းကျွန်တော်ဂုဏ်ယူစွာဒီကနေ့ပြောနိုင်ခြင်းဖြစ်ပါတယ်ဟုတ်ကဲ့လက်ရှိဒီကနေ့ကျွန်တော်ပြောတဲ့သတင်းတွေမှာလူသိမ်းတိုက်ပွဲတွေလည်းမပါဘူးပြီးတော့စကန်သိမ်းတိုက်ပွဲတွေလည်းမပါဘူးလက်နက်တွေအစုပ်ပြုံတွေကျွန်တော်တို့သိသိရှာမိအကြောင်းတွေလည်းမပါဘူးဟာထူးခြားတယ်ကိုရှမ်းလေးကိုရှမ်းလေးမြို့သိမ်းတိုက်ပွဲတွေကိုဘာကြောင့်မပြောတာလဲကိုရှမ်းလေးဘယ်နေရာမှာဘယ်ဒလန်ကိုရှင်းလိုက်တယ်ဆိုတဲ့အကြောင်းတွေကိုဘာကြောင့်မပြောတော့တာလဲဆိုတော့ဒီအချိန်ဒီကာလမှာဒီလိုမျိုးအကြောင်းကိုပြောဖို့အတွက်ကိုကျွန်တော်အချိန်ရောက်ပြီလို့ပဲကျွန်တော်ပြောချင်တယ်
ကျွန်တော်ရဲ့မိဘတွေစဉ်းစားပါကျွန်တော်တို့နိုင်ငံရဲ့ဆုံးဖြတ်အရာအလုံးကိုကျွန်တော်တို့ပြည်သူတွေကပဲရွေးချယ်ဆုံးဖြတ်ရမှာပါပြီးတော့အချို့သောမိန့်တွေကိုကျွန်တော်တို့ပြည်သူတွေကပဲပေးရမှာပါဒါကြောင့်ကျွန်တော်တို့ရဲ့ပြည်သူအတန်ဟာလက်နက်ကင်ထားတဲ့မြည်သူမဆိုထိတ်လန့်ကြောက်ရွံ့နေရမယ်အခုပဲကြည့်လိုက်ပါအချမ်းပဲဖက်စစ်အုပ်စုတနအင်အားတွေချမ်းသာပါတယ်ငွေကြေးတွေချမ်းသာပါတယ်ငါတို့လုံရင်လုံတယ်ငါမလုံရဲတာဘာမှမရှိဘူးဆိုတဲ့ဂျပုတော်မှာကျွန်တော်တို့ရဲ့ပြည်သူကိုကြောက်နေရတာမဟုတ်ဘူးလားဟုတ်တယ်ဆိုတော့လက်နက်ကင်ထားတဲ့တပ်ဖွဲ့ဝင်အလုံးကပြည်သူရဲ့အမိန့်ကိုလက်ခံရမယ်ပြည်သူပြောတာကိုနားထောင်ရပြည်သူကဒါဟိတ်ဆိုဒါဟိတ်ဖြစ်နေရမယ်ဟုတ်ကဲ့ပါဒီကနေ့မှကျွန်တော်ရဲ့သုံးသပ်မှုတွေကိုကျွန်တော်ရဲ့မိဘတွေပူပြီးတော့တွေးပေးပါပူပြီးတော့ညင်ပေးပါကျွန်တော်တို့ရှေ့ဆက်ရမယ်နေ့ရဲ့အချိန်စကန်တိုင်းကတန်မိုးရှိလုံးပါတယ်ကျွန်တော်တို့လူငယ်တွေကဒါပေါ့နော်အာဇန်နီမြောက်များတက်မနေသူတို့တွေပေးဆက်နေတာပါအချိန်မှာကျွန်တော်တို့ရဲ့ကပီးတွေအများကြီးရေးမထိုးချင်ဘူးကျွန်တော်တို့မိပါတယ်ကျွန်တော်တို့လူငယ်တွေရဲ့အသက်ပေါင်းများစွာရှေ့မှာပေးခဲ့ပြီးွားပြီးအသက်ပေါင်းများစွာဘလောက်ပေးရအောင်လဲကျွန်တော်တို့မသိနိုင်သေးဘူးတို့ပေမဲ့ကျွန်တော်တို့လူငယ်တွေရဲ့ဆုံးဖြတ်ချက်ကတော့ပြတ်သားနေပြီဆိုတဲ့အကြောင်းဆိုတော့ဒီအချိန်ဒီကာလကရေကြီးဆုံးသောကာလတိုင်းနိုင်ငံလုံးမှာရှိတဲ့ဖက်စစ်ခွေးကိုအမြန်ဆုံးမောင်းထုတ်ဖို့အတွက်အမြန်ဆုံးနီလန်းကိုတွေ့နေပြီเนาะကျွန်တော်ပြီးပါပြီဆိုတော့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကိုလူငယ်တိုင်းကစောင်းဝဲအောင်သားပြီးစောင်းဝဲမအောင်သေးတဲ့လက်နက်ကင်ထားတဲ့သူတွေစောင်းဝဲဖြေဖို့အတွက်ပြင်ဆင်ပါလို့ကျွန်တော်ထုတ်ပေါ်ပြောဆိုရင်းနဲ့ဒီကနေ့ရဲ့ဗီဒီယိုကိုအဆုံးသတ်ချင်ပါတယ်ကဲဒါကတော့ရဲဘော်ရှန်လင်းနဲ့ဆယ်လီမေဂျာပြောထားတဲ့အာဇာနည်နေ့အမှတ်တရစကားတွေပဲဖြစ်ပါတယ်เนาะအဲ့တော့တနက်ကင်ပြီးမှရန်ကားနေတဲ့လူတယောက်ကြောင့်ပေါ့နော်အာဇာနည်ကိုးကြဆုံးခဲ့တယ်ပေါ့နော်အဲခုလိုပဲခုကျွန်တော်တို့ဒီခစ်တ်နယူဒေါ်လာရင်းမှာလည်းဒီလိုမျိုးရန်ကားတွေမရှိဘဲနဲ့ပေါ့နော်တနက်ကင်ရင်းနဲ့ဒီစာဖတ်ကြဖို့တိုက်တွန်းထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်ဟုတ်ကဲ့အဆအဆုံးကြည့်ပြတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ကျွန်တော်တို့ပြန်တွေ့ကြမှာနော်